နရီယမိသားစုဒါအားလုံးအကုန်ပေါ့နော်ဖဖေရလွယ်အဒါမမေဒါအကြီးဆုံးမမဒါမမစာမင်္ဂလာပါဒါကိုဝနာကိုဝနာပါဆန်ဒါဝနာပါဒါမမတူပေါ့မတူဒါသမီးရဲ့အထက်ကနေအကုန်လုံးထက်ကပြီးတော့ဒါနဒီနဒီပြီးတော့မှဒါငငယ်မင်္ဂလာပါငငယ်ပြီးတော့မှဒါတိတိချင်းပြပြဝင်နိုင်ပါအဲ့လိုဒါအကြီးဆုံးအကြီးဆုံးအပုဆုံးအနုဆုံးဟာဒီထဲမှာခြိပောက်တာဒီ3ယောက်ပေါ့အချောဆုံးလေးပောက်ကြအချောဆုံးလေးငင်းဖက်လိုက်ခြိပောက်တာငါတောင်းစုအခါကြာရောမဟုတ်ငါးစားစုဒီပိုင်းတော့မဟုတ်ဘူးတောင်းစုတော့ဘယ်တော့ကတော့တူရီကုန်ပေါင်းဟုတ်ဟုတ်ဒီမှာမိသားစုရှိနောက်ထပ်မိသားစု test ဖြစ်သွားတာဟာအာအကောင်လုံးရှိရဲ့ဒီ2ယောက်ကလွဲဒါပထမဆုံးပဲเนาะမိသားစုဟုတ်တယ်မိသားစုဆောင်ရတာအများနဲ့မဆုံးဖြစ်ဘူးဟုတ်ဒါမမတော့လဲနော်ဝေးကနေအပြီးပြန်လာကြတာလေမိသားစုလိုက်ပြန်လာဆိုအရင်တော့ဆိုမိသားစုတွေမဆုံးဒါကိုကိုဆိုလဲမလေးမှာသွားနေကြတာများတယ်ဆိုတော့အဲ့လိုဟုတ်အများနဲ့ရှိတာဒီလေးယောက်ကရှိတာပေါ့ခုမှလူဆုံးကတ်ဆုံးဘုံကနေရကြနေတာကျန်လို့ကျန်လို့ဒါပဲသမီး9ယောက်ကဒါသမီး9ယောက်ဒါအရင်တော့မမနော်ဝေးမှာနေရမိသားစုလိုက်အခုမှအပြီးပြန်လာကြတာအခုမှ6ယောက်လုံးဆုံးဆွန်မိုးကနှစ်ယောက်ဆွန်မိုးဆွန်မိုးတဲ့သမီးတို့ကြံသေးလေမလေးဆွန်လာလေးဆွန်မိုးလေးဆွန်မိုးမဆွန်ဆွန်ကြံသေးရပါတော့ခင်ပြပြဝင်နိုင်ရဲ့ဆွန်ကြံသေးရပါဒီဝင်နိုင်ရဲ့ဟုတ်ပြီလားသူတွေမှာမန္တလေးတယောက်ပဲလူကြီးအရလို့လောက်တာတခြားတော့လူကြီးအရလို့ပဲအဲသူလောက်တယ်သူကမော်ဒယ်လောက်တာဟုတ်မော်ဒယ်ရှောက်ပဲမလောက်ခိုင်းဘူးตู่ตัวอินจิเนียร์ซอตู่ปัญญาเนี่ยตู่เลยไอ้ลูกนี้อึนปีเลยซอตู่ไม่หลุดคายก็วาทนายังป่าเลยกูอาโกดิอาโมกูเนี่ยไม่หลุดคายหรอกหลุดอาไปมาล่ะอาไปกูเลยเนี่ยมันเป็นเรื่องเด็ดเลยนะถ้าสมิงชีลูกกูเนี่ยตู่เลยโซปิ๊ดอาเป็นไปหมดป่ะเนาะถ้าแม้กูก็ไปห่มเลยถ้าสมิงกูรู้ทั้งหมดเลยมันเลยคือว่าถ้าสมิงได้ก็คือมันเลยโหดถ้าสมิงได้เนี่ยဒီလိုလိုချစ်ခင်နဲ့ဘယ်လိုကိုယ်နဲ့နေရလဲ။ဟုတ်ပါဘူး။အာဓပတ်မှာတစ်ခါပေါ့နော်။ဓပတ်မှာတစ်ခါပြီးရင်တလမှာတစ်ခါအိမ်မှာဆုံကြတယ်။ဆုံပြီးတော့မုံနေလှုပ်ရှားကြတယ်။အဲ့လိုလေးပါခေါ်လာရင်။ဒီမှာရောမြီးတွေရောအဆုံပဲ။အဲ့ဒီကြရင်တော့နားရင်ကြီးပြီးရက်ကွက်လာရစူညံကြပါပဲ။နော်။ဟုတ်တယ်။ဟုတ်ကဲ့ပါ။အဲ့တော့အခုမိသားစုနဲ့ဒါဒီပြိတ္တကိုမေ့ဆက်ပြရတဲ့ကံလာတဲ့အရန်ပြော်ပါတယ်ဒီလိုအလှလေးမှာအဓိကတော့ထိပောက်တယ်ဆိုတာဟိုပတ်စံနေများလာမဆိုင်ပေါ့နော်ကိုယ့်ရဲ့ကံကောင်းလာပြီဆိုတဲ့ဟာကအဓိကအရန်ပီတိဖြစ်တယ်ဟုတ်ပြီဆိုကြည့်ရအောင်ဟုတ်ဒီချိန်မှာတော့အားလုံးဆုံးလေခပေတယောက်ပဲလို့လာပေါ့နော်ဟုတ်ခပေတတိယပေါ့ဆယ်နှစ်ကျော်ဆယ်နှစ်ကျော်ပါဆယ်နှစ်ကျော်ဆယ်နှစ်ကျော်ဆယ်နှစ်နှစ်ဒီပါအမီပြောပြပါဦးဟိုတတိယပေးတော့အဲ့လိုဆိုရန်တိုက်တယ်လို့ဖြစ်မှာပါ။အန်ဒီကအားလုံးချစ်တယ်။သမီးတွေအားလုံးသားတွေအားလုံးလည်းချစ်တယ်။ပြီးတော့မှအန်ဒီကအမြဲတမ်းဒီသားရဲ့သမီးတွေကိုလေးဆူတောင်းပေးတယ်။ပြီးတော့မှသမီးလေးညဒီကသူကဘယ်လိုမှသူကအင်တာကိုအများဆုံးယူပေးတော့လေ။သူအခုသူ့လို့စတင်မယ်အန်ဒီကအေးစီးစားပြီးဒီမှာဖျက်တရားကိုအဓိကထားပြီးလုပ်တယ်လေ။ဖျက်တရားပဲအေးအေးချမ်းချမ်းလုပ်တယ်။ကျမယူစိုက်တယ်။ကျမယူစိုက်တယ်ဖျက်တရားလုပ်တယ်။သားသမီးတွေကိုဆူတောင်းပေးတယ်။အမြဲတမ်းအဲ့လိုအလိုတလားတခါတပတ်တခါသားသမီးတွေမြည်တဲ့အကုန်သူပြတဲ့ဖျားတက်ဖို့လုပ်ဖြစ်တာပေါ့နော်သူလည်းဆူတောင်းပေးတာပေါ့နေဒီကိုလေအားလုံးချစ်တဲ့အကုန်ဒီဒီချစ်တယ်ဒါတော့တယောက်တည်းရွေးချစ်တယ်ဆိုရင်ခဏနေတယ်ခဏနေဆိုတော့ဟိုဘာလို့ဒီနေ့တူလာမင်းရောမင်းရောတော့နေရပါတယ်ဘယ်ဘယ်နဲ့တူလာလဲမင်းနဲ့တူပါလေသူကသူ့ဆုံးထမယ်နော်ဟုတ်တယ်မသူကခပေးနဲ့တူဟုတ်တယ်အတွေ့ဆုံးပေါ့အရက်ကောအရက်ကောသူလည်းသူနေနေပိန်တာရောသူကတော့ပူတာပဲပူတာပေါ့သူလည်းနေနေတူခမလေးခပေးပေါ့သူနဲ့ပူတူတယ်သူနဲ့ပူတူတယ်โอ้ตามิ6กับ6ยก6မျိုး6ပုံပဲ6ยกပဲตามิ6ยกกับ6မျိုး6ยกညီမတွေညီမတွေလို့ပြောအပြင်မှာဆိုမယုံကြဘူးမယုံအဲ့လိုခေါ်လာတယ်မောင်နှမတွေသူတွေ့တယ်အရင်နေအရင်ဟာပြည့်စုံတင်มาတယ်ရက်တွေလုံးခဲ့တယ်ရုပ်တွေနဲ့ဝင်နေပြီဆုံးမယ်မမီနဲ့နေနေပြောအမမကတော့အငယ်ဆုံးပေါ့ဟုတ်လေသူ့အဖေကတချင်းရေးဆရာဆိုတော့လေတချင်းရေးဆရာတရေးဝိဆရာဝင်းနိုင်ဆိုတော့လေဝင်းနိုင်ဆိုတဲ့ခါကျတော့အန်တီကလည်းသူ့လူလေးအရွယ်ရောက်လာတဲ့ခါကျတော့ဖြစ်စီချင်တာပေါ့နော်အရွယ်ရောက်လာဖြစ်စီချင်တဲ့ခါကျတော့သူ့ဘာလူလဲပေါ့ဒါမှမဟုတ်လေအင်းယောက်ကရှူတင်သွားနိုင်ရန်ဖြစ်ရတယ်တမီးကမလုပ်ချင်ဘူးကိုးနန်းနေကလေးကစပြီးဒီမှာဗီဒီယိုရိုက်ကြလေအဲ့မှာငိုတာဒါရပြောမလုပ်ချင်ဘူးဒါရပြောတာလို့ငိုတာအ
အရန်ဖြစ်ပြီးတော့ထားခဲ့တာရှုတယ်မှာအဲ့ငုံငုံနဲ့ပဲရိုက်ခဲ့ရအနောက်ပိုင်းကျတော့အခုကျမှအနုပညာကိုဝါသနာပါပြီးတော့ပျော်သွားပြီးတော့မှတချင်းဆိုတာပေါ့နော်ငတ်တင်ကြီးအမမမေလို့လို့ရတယ်သူလို့ပါအငယ်ကလည်းရှိပါရဲ့ဘယ်လိုလုပ်လဲငါပါဘူးသူမပါဘူးအဲ့ဒီအကဖြစ်စေချင်တာပေါ့နော်အဲ့လိုအဲ့လိုသူ့ပြေမျိုးယူပေါ့နော်အဲ့ဖြစ်စေချင်တာလေအဲ့လိုမျိုးပေါ့ပြောပြလိုက်ပါဦးအင်းအတိတ်က65လေးပါဖူဖူနုနုပေါ့နော်နံပါတ်လေးနုနုပါပဲရှင်နံပါတ်လေးနုနုပဲလိုက်တယ်လိုက်တယ်နုနုတာမှဖတ်နေရပဲဘာမှမလုပ်ရပဲနော်နုညာအဲ့လိုသူကမူးတယ်အဲ့လိုကျမ်းမာရေးအမြဲချူချာဟုတ်ညီမတော့အဲ့မမနဲ့သူရှိုးဝဲလိုက်လျှောက်တယ်နောက်အဲ့လိုမျိုးပွဲတွေဟိုပွဲတွေခေါ်လို့ရှင်မဖွင့်ပွဲတွေပါအဲ့လိုမျိုးခေါ်လို့ရှင်တော့လုပ်ဖြစ်နေရှင်ဟုတ်တချင်းမမနဲ့နယ်ရှိုးတွေလိုက်ဆိုတယ်တချင်းတော့လည်းခေါ်ပေးတယ်ကားရောက်တော့မခေါ်ဘူးတော့တချင်းဆိုတာတော့အားပေးတယ်မမချိုးလျှောက်တာလည်းရတယ်လို့ပဲဒီကမေးမဆက်ပြရတယ်မေးတယ်အဓိကတော့အဲ့လိုလဲပါတယ်ပေါ့နော်အရှိမကောင်းတာတွေလည်းမြင်နေရတယ်လို့မကောင်းတာတွေလည်းမြင်နေရတယ်အတူယူတာကောင်းမဲ့ဟာတွေလည်းရှိတယ်လို့မကောင်းတဲ့ဟာတွေလည်းရှိရယ်လေအတော့ကိုကတော့ဝါသနာမပါလို့ဟိုအစတွေကတော့ဟိုမဖြစ်ချင်တာပေါ့နော်ဒါဖြစ်လာတဲ့ပုံမှာမူတည်ပြီးတော့ပျော်သွားတာအဲ့ तू ကကြတော့အခုကလေးကအယံဝါသနာပါလားပါပေမဲ့မလုတ်စေချင်ဘူးဟိုသူကလေတခုခုပွဲရှိပြီဆိုလို့ရှင်မမတရားလေးရှိတယ်လာမပြောနဲ့မသိဘူးအဲ့လိုအာမပေးတာပြီးရင်သူကသူတယောက်တည်းသွားရတယ်လိုင်းမပို့လေဘာလို့လဲဆိုတော့သူ့မရှိလို့သူ့မရှိနေတက်တယ်လို့လည်းပြောမခံနိုင်ဘူးလို့ဟိုကိုယ့်ရဲ့ပညာလေးနဲ့ကိုယ့်ကိုယ်ပဲလုတ်လို့ပြောတာဒါပေမဲ့သူကသူသွားရဆိုလို့ရှင်လေသူ့ထုတ်နဲ့သူဆွဲပြီးတက်စီနဲ့သွားတယ်ဖုန်းကြီးပျောက်လာတယ်အဲ့လိုမျိုးကြီးပေါ့နော်အဲ့ဒါမှပညာရမှာလေလုတ်ပြီးစေရှိရပါရှိရပါဟုတ်ကိုကိုတိုင်းအမ်အဲ့လိုလည်းပြောလို့ရပါတယ်ကိုကိုတိုင်းပေါ့နော်ပညာလေးနှစ်ပွဲအဲ့လိုဆိုတော့လေနှစ်မျိုးပွဲလေးပါပညာသူကအင်ဂျင်နီယာသူလည်းတော်ပါတယ်အဲ့လိုပညာနဲ့မဆက်သွားမလားပညာနဲ့ဒီပါကိုပြုစုဆောက်ဆောင်ပညာနဲ့ပဲဖြစ်မှာပါပညာနဲ့အားလုံးကအဲ့လိုပဲဖြစ်စေချင်တာတမိတာဆိုလုံးဒီပညာဒီပညာကတော့လည်းမဝဲရတာအားတဲ့ချိန်လေးမှာအလုပ်ပေါ့အားတဲ့ချိန်လေးပဲလုပ်တော့ဒီပညာကတော့ခေါ်ရင်တော့လုတ်ပါတယ်နော်လုတ်ဖြစ်တယ်လုတ်ပြက်ခံပြီးလုတ်တယ်အဲ့လိုចောင်းတော့လည်းចောင်းပြက်ခံပြီးလုတ်တယ်အဲ့လိုပဲအတူယူစရာတော့ तू ကတော့အဓိကပေါင်းလုံးဆက်ဆံရေးကတော့တအားကောင်းတယ်လူချစ်လူခင်တအားပေါ့လေဟိုမာနလည်းမကြည့်တတ်ဘူးပေါ့အဓိကအဲ့လိုမျိုးလေးပေါ့ခြေတာပါညာမရှိဘူးသဘောတအားကောင်းတယ်အဲ့ဒါကြီးအတူယူရတယ်မာစီကတော့ဘာကွာလဲဆိုတော့ကနေတက်ခိုင်တက်တယ်ကိုကငယ်ပြီးမဲ့သူ့လိုမျိုးတမီးကကြာနည်းနည်းညိနာများတယ်ဟုတ်တယ်နည်းတီတာများတယ်အဲ့လိုမျိုးငယ်ရောမျက်နှာကြည့်ငယ်ရောမျက်နှာကြည့်ရှင်းလိုက်ငယ်ရောမှလည်းမှငယ်ရမယ်သူကငယ်ဆုံးတမီးကငယ်ဆုံးဟုတ်နောက်ငယ်တမီးပြတော့သူဒီမတ်ပြီးတော့သူအဲ့လိုမျိုးပေါ်ဆုံးပဲသူကပေါ်ဆုံးညာပြောလေးလိုပဲအေးတော့ဟုတ်တယ်။အကိုကအေးဆုံး။ပြောလေကွာသူတိုးလေးသူကြားမှာသူပြောတာ။အဲ့လိုအခုဒီချက်လောက်နေခဏတည်းနေကြည့်ရတယ်။ဟုတ်အေးမမနာရတော့ရှိတာ။ဟောရောင်ကြလေးတောင်နေပါလာတော့အကိုကမတည့်ရပါမတည့်ရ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 တော့ဟိုလေကိုယ်ညီမလေးကလို့တင်းတင်းဆက်ဆောက်လေးပေါ့နော်။ပြောတာငါကလည်းမတည့်ရဘူး။ဝေးရောနေဝေးမှဆိုတော့ဒါပေမဲ့ကိုယ့်အနေကိုယ်ရဲပါဖြစ်တယ်။ဖုန်းနဲ့ပဲဆက်သွယ်ဖြစ်တယ်။ဟုတ်တယ်။အာဆုံးမဆောင်လို့ပါသူတို့အရွယ်ရောက်နေပြီရောက်နေကိုယ်ကတော့ရှိနေတာဆုံးရရကိုယ်ကဟုတ်လားအခုမဆုံးရဖျားရှိတယ်ဆိုတော့အဲကိုရပါတော့အလာကျိုးလို့မရအောင်လေသူတို့ကူရန်ဒီမှာဘယ်ပေါ်ဖြစ်မှရမှာဟုတ်လားပြီးတော့ဝင်ဆက်ဆက်ဘူးဆက်ဆက်သူစိတ်ကြိုက်ပေါ့တက်လေကြည့်နေဟုတ်လားတက်တယ်တက်လေပြည်မှာသူစိတ်ကြိုက်ပါဘာလို့တို့ပြောပါဦးเอออันนี้แหละตรุสิจักไปนี่ตรุตบบ่เว้ยนี่อันนี้แหละบ่บ่รู้ขอมาซ้าเอ๋อยู่พี่หินแลแจ่มๆจอกน้าแลบ่เว้ยอี้จี้อ่ะนี่เนาะน้าแลชั้นน่ะซินซ่าก็กุตุกันบ่เนาะแจ่มๆจอกน้าแลบ่เว้ยไอ้บ่เนาะคิกๆนี่น้าแลบ่เว้ยอี้จันนั่นนี่บ่น้าแลบ่ไปบ่อะล่ะเป็นอันเนี้ยโอเคอืมพี่อ่ะนี่ဒီပရိသတ်တွေအားလုံးလေလို့အဘလူကအန်တီကပြောချင်တာနှစ်တက်ပါလေအကုန်လုံးပရိသတ်တွေအားလုံးလေသူရဲ့ပရိသတ်တွေကအသေးမှုကြောင့်လေညဒီဝန်နိုင်တွေဖြစ်လာတာပေါ့နော်သူ့အဖေရဲ့ဦးဝန်နိုင်သရင်ဆရာနဲ့ပတ်သက်ပြီးတော့ညဒီဝန်နိုင်ဖြစ်လာတော့အကုန်လုံးလို့ပရိသတ်တွေအားလုံးလေအန်တီကကျေးဇူးတင်ပါတယ်လူပရိသတ်တွေနေပဲအားပြီးလို့ဒီညဒီဝန်နိုင်ဖြစ်နေနော်ကျမပါစီချမ်းသာပါစီလို့အလုံးစုတပေးပါတယ်နှစ်တက်ကနေစပြီးဒီမှာဟိုဓာတ်ချက်ပေါ့နော်အလုံးကျမပါစီချမ်းသာပါစီဖရာကြီးတန်တန်ပြပုဂ္ဂိုလ်ခုနှစ်သားမီးပေါ့လူနိုင်တန်နေပြနေပုဂ္ဂိုလ်လေဖြစ်ကြပါစီလို့အန်တီစုတပေးပါတယ်လို့နော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်